ဒီမှာနိုင်ငံနဲ့ကိုက်ညီမဲ့ဖက်ဒရယ်စနစ်ဆိုတဲ့ခေါင်းစဉ်နဲ့မြန်မာနိုင်ငံနဲ့ကိုက်ညီမဲ့ဖက်ဒရယ်ပြည်ထောင်စုကိုဘယ်လိုတည်ဆောက်ကြမလဲမြန်မာအတိုင်းဝိုင်းထဲမှာဒီဖက်ဒရယ်ပြည်ထောင်စုဆိုတဲ့စကားစုဟာဘယ်လောက်ထိအရေးပါလဲဘာကြောင့်နားလည်ဖို့လိုအပ်တယ်လဲဆိုတာနဲ့ပတ်သက်ပြီးတော့အပတ်စဉ်တင်ဆက်ပေးသွားမယ့်အစီအစဉ်ပဲဖြစ်ပါတယ်ဒီတစ်ပ
ဖက်ဒရယ်အခြေခံကိုဥတီနေရလားဆိုတာနဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ 那边我们不能够对待，比如你那看，但高没收入，现在只能带别个，匹配，匹配把那带过来，超市，你那超市交过新兵呢，只能进来。票票上不能去看，没给啥带，他们老新兵嘛，外头嘛，说开60个，啊，内蒙去到了高，那个，到来公司，那个那瓦达那瓦，他开60个，只能比如我们不能够带，带。 มาไล่น่ะสองเยอะเลยที่เป็นสิทธิ์พิพากษาชินพิเดชเจ้าหญิงอะไรหรือเปล่าแต่เกลือดำดอกอะประมาณดำดอกอะแต่ไม่กูเสียน่ะชิมเสียลูกเสียนจนรูปเป็นลงนักแสดงสูบไม่ยอมเข้ามาตัวแต่ได้เป็นลงเสียเสียเสียเจียนยาเป็นอันนี้ใช้ส่วนน่ะบุคคลเนี่ยไปเลยแต่มาแต่เล่นแต่นางลงเสียเสียลงมาชิมเป็นลูกเธอเนี่ยนางเสียนก็ทราบมาบ่ไหม เนี่ยบางคนเสียนี่บ้างแต่หน้าเดียร์มาพิจารณาเขเร่สลับพินิจได้เวรีฮะอดีตการอาเปลี่ยนเป็นลงกฤษกวัตรดีกูชูเผาเขเร่จวบพิเดลุสูจาบาร์เองจันนรุปนมาเป็นลงยีละขันจาโรโอ้ไปนมาบุกโคชัดเสียเดคนชัดเสียเดเอ็ดะทางกัวเลเซคนเลเซคนคนเดียเชิงอุบลีซีเฮเดนะมาปีสงลุทางกัวชาวเสดคนจันนรุปตั้งจีนละขัน การเนี่ยเปลี่ยนไปสูญเสียได้จนเราได้รับรู้ไม่สู้ป่าวันนี้จนเราเพิ่งได้สิ่งนี้ตัวเมื่อสุดจังช้ำหมู่พวกยาเป็นเราประมาณกันละ10ปีแล้วอาเชคามิตรตัวเมื่อสุดจังหัวเอ็ดาจนเราไม่จันอุดมจันที่ช่วยได้ขนาดนั้นชาวสันนิคุจะนั่งรอตำราอุณหภูมิปัจจุบันอุณหภูมิอันนั้นเองเราอาจจะเปลี่ยนตัวเราแต่สาปีเราเสียงเปลี่ยนไปแค่ไหนเราเปลี่ยน จนเราเพื่อนเราส่งมาแล้วหัวเราะแล้วเปลี่ยนเราไม่ผิดโอ้โหก็เลยพ่อมาไปดูทะเลาะกันเนาะจนเราสวัสดิ์เข็มขัดดำดำดำอุ้งเส้นอุ้งเส้นเราจนเราแอนเดอร์สวัสดิ์เราเพื่อนเราจำเป็นเราจนเราเรามีสุขมีอำนาจเพื่อนเราสิ่งก็ตัวเดียวสุดจังหวะดันตัวไม่พูดแต่แม้เพื่อนเราเปลี่ยนเราขมิ้น แต่ปัจจุบันนี้ชาวทาราวินชาวยาชีเยอะแต่จนรุ่นเป็กกูเล่นในช่างใครแต่ไม่สนมาเป็นมือเบี้ยวขนาดถ้าจะเล่นช่างใครแค่ได้จนรุ่นรู้ไม่สุดทางอะไรมาขายมือสุดเอาไปได้ด้วยเช่นเนี้ยถ้าเล่นอะไรจนมาชาในชิมบู
ပင်လုံစာချုပ်ကြောင့်မြန်မာနိုင်ငံဟာလွတ်လပ်ရေးရခဲ့ပေမဲ့ပင်လုံစာချုပ်ကြောင့်ပဲပြည်တွင်းစစ်ကြီးဖြစ်ခဲ့ရတဲ့အတွက်အခုပြည်လုံးပဲ20တရာစုပင်လုံဟာတိုင်းနာတွေအတွက်ဘလောက်ထိအာမခံချက်ပေးမှလဲဆိုတာမျိုးမေကွန်းထုတ်စရာတချို့ရှိနေတယ်လို့လဲတိုင်းနာတွေဘက်ကပြောဆိုမှုတွေရှိနေတာပါပင်လုံပေါ်မှာဝိဝါဒကွဲတာတွေရှိတယ်ပေါ့နော်ဘယ်လိုဝိဝါဒကွဲလဲဆိုတော့ တက်ပြီးတော့ပြောကြတာကဗမာရဲ့ကျွန်ပြန်ဖြစ်သွားတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒုတိယပင်လုံနှစ်စက်တိပင်လုံဆိုတာကတော့ထပ်ပြီးတော့မှအကျွန်းသက်ဆိုးရှိဖို့အတွက်ပြန်ပြီးတော့မှယူသလားเนาะနောက်ပြီးတော့ပင်လုံကိုယူခြင်းအပြင်ပင်လုံမှာဘုကြောင့်အောင်ဆန်းတို့သဘောတူခဲ့တဲ့ဆယ်နှစ်ပြည့်ရခွဲထွဲခွင့်တို့ကအစအတာတွေကိုပြန်စဉ်းစားမှလားဆိုလက်ရှိအခြေအနေနဲ့အမကန့်ကြီးတဲ့အချက်တွေတော့
အဲ့ဒီတိုင်းပြည်ကိုပြန်လည်ပြီးတော့မှအားလုံးအတူတကွာတိဆောက်တဲ့ပုံစံမျိုးအားလုံးအတူတကွာစူပေါင်းပိုင်ဆိုင်ကြရဲဆိုတော့အနှစ်သာရမျိုးเนาะရအောင်ဆိုပြီးတော့မှလုပ်တဲ့အဲတောင်ဆန်းစုကြည်ရဲ့စေတနာကိုတော့ကျွန်တော်တို့အသိမှတ်ပြုရနားလေတယ်ဒါပေမဲ့ခုနအားလိုမျိုးအတိတ်ရဲ့เนาะခါသီးတဲ့တွေ့ကြုံတဲ့တမိုင်းဆိုးကြောင့်ဒီပေါ်မှာကျွန်တော်တို့နိုင်ငံရေးပါတီအင်အားစုအတိုင်းဝို
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
long bowing be, and in that she swinny account her pony ma pitello, so jabari. To dear Belon corner set a yazu Belon Nilagan, Simba lights and up here, but my Belon Nilagan, Pepe, Dwama Gule, so ye need jabari. The Dudia Jane Belon Nilagan, Sure Namene Nilagan, you not to cook, low queen, low am shiva. Bajon and Suro, the Lu of Poesie at the Bawama. လူအဖွဲ့အစည်းကိုတိဆောက်ဖို့ရန်အတွက်စံထားလို့တဲ့စာကျုပ်စွာတစ်ခုပဲရှိရတယ်။ခုဗမာဒီယွန်းချတာလို့ခေါ်တဲ့ကုလသမဂ္ဂပြည်ညင်စာရန်ဒါကတစ်ခုပဲရှိရတယ်ကဘာလုံးမှာ။နော်နော်ဒုတိယတစ်ခုထပ်လို့လို့မရဘူး။ထပ်လို့ချင်ပထမတစ်ခုဖြတ်ချင်လို့လားဆိုတော့ပေါ့သွားတယ်။ဒါပထမတစ်ခုကဖြတ်လို့မရတဲ့အရာတစ်ခုဖြစ်နေတန်ဖိုးထားလို့တဲ့စာကျုပ်ကြီးတစ်ခုဖြစ်နေ။ ပရောနကူကဖြတ်လို့မရတဲ့အရာတစ်ခုဖြစ်နေတန်ဖိုးထားလို့တဲ့စာကျုပ်ကြီးတစ်ခုဖြစ်နေ။ဥပမာဒီအမေရိကန်လွတ်လပ်ရေးကြေညာစာတမ်းတစ်ခါပဲထုတ်ရတယ်။နောက်တစ်ခါပြန်ထုတ်လို့ပဲရအောင်လေ။တထ950ခုဖွဲ့စည်းပုံအခြေခံဥပဒေမှာပြည်ထောင်စုမှုနဲ့ဖက်ဒရယ်မှုမှာလွဲချော်သွားခဲ့တယ်လို့တိုင်းသာခေါင်းဆောင်တွေကသုံးသပ်ကြပါတယ်။ အခုနှစ်ထောင်ရှစ်ဖွဲ့စည်းပုံအခြေခံအောက်မှာကျင်းပမဲ့နှစ်ဆက်တရာစုပင်လုံကြီးလာခံဟာတိုင်းသားတွေအတွက်ဘယ်လောက်ထိအာမခံချက်ပေးနိုင်မလဲပထမပင်လုံစာချုပ်ချုပ်ဆိုတော့ကရှိခဲ့တဲ့နောက်ခံအခြေအနေမျိုးကိုပေးနိုင်မလားဆိုတာထည့်စဉ်းစားဖို့လိုအပ်တယ်လို့ပညာရှင်တွေကသုံးသပ်မှုတွေလည်းရှိနေပါတယ်။ပင်လုံစာချုပ်ချုပ်ဆိုတော့ကရှိခဲ့တဲ့နောက်ခံအခြေအနေမျိုးဂူဒုတိယအခြေအနေလာခံပေးနို
ပြီးတော့ဆိုတော့ဒီအချိန်ကြီးကိုချုပ်ဆိုခဲ့ကြခြင်းနဲ့ကတိုင်းသားကောင်းတော်နေပြည်နယ်ကပြည်တော်စုမှာပါကျင်တဲ့ပါကွင့်ရှိတယ်မပါကျင်ဘဲညင်းွင့်ရှိတယ်အင်္ဂလိပ်အောက်မှာဆက်နေခွင့်ရှိတယ်တော့အင်္ဂလိပ်အောက်မှာဆက်နေပြီးတော့မှဟောင်ကောင်လို့ထောင်ကွာ 99ပါဖြစ်လဲဆိုတော့ဟလာဒီဓာမိုးထားတဲ့အောက်မှာညီလာခံကျင်းပါလို့ဖြစ်တယ်။မလုံးကြီးဖွဲ့စည်းပုံအခြေခံဥပဒေအရေးကြီးအောက်ကနေပြီးတော့ညီလာခံကျင်းပါလို့ဖြစ်တော့ပထမညီပင်လုံးညီလာခံတော့အခြေအနေမျိုးနဲ့လုံးဝမတူဘူး။ဒါဒုတိယချက်ဖြစ်တယ်။နောက်တတိယချက်ကကိုစားပြုံပြဿနာပဲ။အဲ့တော့တကယ်ပင်လုံးစာချုပ်ကြီးကိုလက်မှတ်ရေးတို့ချုပ်ဆိုခဲ့ကြစဉ်တုန်းကရှမ်းကောင်းတောင်တွေယူလားရှ
long walk. Any chinaman in wall. Ching on only la,
ကျင်းကလုံးဝထောက်ခံတယ်ဒီနေ့ချိန်ညမအញ្ញံမပါဘူးဒါကနေ့ဒုတိယကျင်းပြင်လုံးကြီးတန်းဆိုပြီးကော်တက်လိုက်လို့ရှိရင်ဘယ်ဖွဲ့တွေကတက်ဆိုင်လူမျိုးနဲ့ပြည်နယ်ကိုကူစားပြုတယ်လဲဆိုတာအញ្ញံပေါ်ဆိုတာအကြီးကျယ်ပြဿနာဖြစ်တယ်ဘယ်လိုမှရှင်းလို့မရဘူးသူလည်းကူစားပြုငါလည်းကူစားပြုလို့ဖြစ်တယ်ဒါကြောင့်ဒီဟာဒီဒုတိယကျင်းပြင်လုံးကြီးဒါကန်ကပြဿနာများရှိတယ် 2035年，美国是一个叫NLD的苏亚特萨德的企业，拥有了六万人员，哈，反正企业干部低收入、无地位、没有心理，比拉鲁西亚奥图国没几批给巴的。我们那边有人哦，哦，那个里头我们都要的，比如说我们，我们暑假把这的，通过历史可能回忆往前看，我们这个，但那广场里啊，没几的太阳嘛。 အဓိကပြည်နယ်မှာရှိတဲ့ဝင်ကြုပ်ကနေပြည်တော်စုမှာရှိတဲ့ဝင်ကြုပ်ကနေပြီးတော့ပြည်နယ်ဝင်ကြုပ်တွေကိုပြည်နယ်ဥက္ကဋ္ဌတွေကိုတိုက်လှမ်းပြီးတော့ခန့်နိုင်ခွင့်သဘောပေးထားတဲ့အာဏာကိုမကြိုက်ကြတာ။အဲ့တော့ကနေ့အမျိုးသားညီညွတ်ဖွဲ့ချုပ်ကပုဂ္ဂိုလ်ကသမ္မတဖြစ်တာဝန်ထမ်းဆောင်ခွင့်ရတဲ့အချိန်မှာထောင်ကိုက၄၀ခုနှစ်ဖွဲ့စည်းပုံတုန်းကတိုင်းရင်းသားတွေမကြိုက်တ
Tengu, NRD Suaga, Atima Mapu Bulu Janonale. That is Chapter. Kajang nasat ayazu pelong ni laga ha Federal Nico posang ne omi ko chane bamla sura senza bolu adelo suja bari. Siau ang tuya tungta chako sabi nat hang cijaya amashem. Dudia chaga bale suro uma suja bazu di. Misong kisa belu set si set dua jam ne elu mire kama. Eneri gonong ya babio le suro. Ajin sura ne chute sa jugu piani la ome. No, Piroma through Sumpia Domino Pure. So Dina Chess Longa, Federal Chigane, Sanjane, General Mene. Rajamasro, a year Suane Chosure Sajugu, Lila Umesura, Tama Uri Jongia, Uma Teddy in a Chosudare, Lola de Bone Chosudare, Sua Gudabu Chosure, Dilumu, Ne Chosure, Swain, Diaun at the Womu, Mayu Guenyadone. So Federal Gadilu Chigalumiao. Federal Chigan, Missonga, there's a diner pine, ne dudu de a coin yu, yanumi, posan biame, disappeared. So Misson Siman Jamua, a la pine ludu ye, the bora. No, pine lunio sanaka in where Jemba video, pine ludu ye, the bora, yudamu machine in it. Now to the pin, Missonga, yari never desanido, yari midi piadan doare, diner pine, the bora sanaguba. Junior Sanaka, you want a Utahian machine in it, Pesa Juma Cholumiao. Da Federal Chicken Pit, eh? Dajon, Dido Chica, da, Luaniva. Kesaju, Bianaduna, your boo, Suga, and any gone on it, and a Suga, Sumpia Domain, Suga, Federal Chicken and Sanjama. The Federal Domain, Suin, Pinaria, Digapit. Pinaria, decision making, Sumia Jama Pavene, Federica, Imitan Yiji is Hedima, Belunima, Suga, Sumia Machiba, Tangarajano Sanjay. Mula demokrasi apa itu NLD soya terletak maro, nengen orang time bingan to angsan suci ka, nasi daya zup belum ni lagan koyu bo jenya kebi, lama zulai lagu bayi macam bana ye tuh, komedi repo tawen kuai we baby coban ni jahpare. Tena tolong ini lana kaya puri bagaro, aku jumpa mana sate yazu penuh ni lagan lama season wego, jauh ni jare subi me, tepah malle, lungen ada tang kuya leza kuna kunyet donga, penuh sajau ini darah day, mabiau mabiau sunu ini dua, penuh sajau ya ini darah, penuh ketiga wa, penuh sajau ya day penuh wego, di labi sunu murid pulau ni jare sih.